အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ကို message မှာလာလာပြီးမေးကြတဲ့မေးခွန်းတွေတဲ့ကအမေးများတဲ့အထဲမှာဟိုနေရာကိုယထားရောက်လားဒီနေရာကိုရောယထားရှိလားနဲ့ဘယ်အချိန်တွေယထားထွက်တာလဲစသဖြင့်ယထားနဲ့ပတ်သက်တဲ့မေးခွန်းတွေကတော်တော်လေးများပါတယ်အဲဒါကြောင့်ဒီနေ့မှာတော့ထိုင်းနိုင်ငံအနှံ့ကိုသွားတဲ့အဝေးပြေးယထားတွေရဲ့အချိန်စဉ်ယထားခတွေကိုကြည့်လို့ရတယ် SRT timetable ဆိုတဲ့ application လေးအကြောင်းကိုပြောပြပေးပါမယ်ဒီ app လေးကိုမဖြစ်မနေဆောင်ထားဖို့လဲညွှန်ပေးချင်ပါတယ် iOS ဖြစ်စေ Android ဖြစ်စေကိုဖုန်းမျိုးစားလိုက် app ကိုရှာပြီးတော့ download လုပ်ပါ iOS တွေမှာက Thai region မဟုတ်ရင် app ကိုရှာမရတာမျိုးဖြစ်နိုင်ပါတယ် app ကို download လုပ်လို့မရတဲ့လူတွေကကျွန်တော်အခုပြထားပေးတဲ့ link မှာဝင်ပြီးတော့လဲအချိန်ချင်းကြည့်လို့ရပါတယ် link ကို comment မှာလဲကျွန်တော်ချထားပေးပါမယ်ဗျapp ထဲရောက်ပြီဆိုရင်တော့သူကယထာနံပါတ်အလိုက်ကြည့်လို့ရမယ်ဘူဓာအလိုက်ကြည့်လို့ရမယ်ဘယ်ကနေဘယ်ကိုသွားမှာလဲဆိုတာရွေးပြီးကြည့်လို့ရမယ် facility ကတော့ဘလို့ယထာအမျိုးအစားတွေကိုပဲပြပေးပါဆိုပြီးတော့ filter လုပ်ထားလို့ရတဲ့နေရာပါတနေရာကနေတနေရာကိုသွားခြင်းနဲ့ယထာရှိမရှိတိခြင်းရင် from to ဆိုတဲ့နေရာကိုနှိပ်ပေးပါအရင်ဥဆုံးချင်းမိုင်ဘန်ကောက်ကိုရှာကြည့်ပြီးတော့ဥပမာပြပေးပါမယ်ဗျစာထွက်နေရာမှာဘန်ကောက်ကိုရွေးလိုက်မယ်ဘန်ကောက်ဆိုတာကဝါလဖုံးပူတာကိုပြောတာဖြစ်ပါတယ်ပြီးရင်ချင်းမိုင်လို့ရိုက်ရှာလိုက်ပါမယ်ယထာမရှိပါဘူးကျွန်တော်အရင်ဗီဒီယိုတွေမှာပြောခဲ့ဘူးသလိုဝါလဖုံးပူတာကနေယထာတော်တော်များများမထွက်တော့ပါဘူးအဲ့ဒီအထဲမှာချင်းမိုင်ယထာတွေလည်းပါပါတယ်ချင်းမိုင်သွားတဲ့ယထာတွေကပူတာယုံအစ်စ်ဖြစ်တဲ့ Chronic Upheaval ပူတာကနေစာထွက်ပါတယ် Application မှာ Chronic Upheaval ကိုရွေးပေးလိုက်ပါမယ်ချင်းမိုင်ကိုသွားတဲ့ယထားတွေကြလာပါတယ်။သူကစားထွက်တဲ့အချိန်မနက်အစောကနေညအထိစီပြီးတော့ပြပေးပါတယ်။ချင်းမိုင်ကိုဒီနေ့ယထား5စီးရှိတယ်။ဒီမှာဆိုရင် train number 7မနက်9:05မိနစ်ထွက်မယ်။ချင်းမိုင်ကို19:30ရောက်မယ်ဆိုတော့ည9:00ခွဲရောက်မယ်ပေါ့။ဟုတ်ပြီအချိန်ကိုသိပြီယထားနံပါတ်သိပြီအသေးစိတ်ကိုစက်ကြည့်လို့ရပါသေးတယ်။အဲ့ဒီယထားကိုနှိပ်လိုက်ပါလမ်းမှာရက်တဲ့ဘူရာတွေကိုပြပေးပါတယ်။ဘယ်ဘူရာကိုတော့ဘယ်ချိန်ရောက်မယ်၊ဘယ်ချိန်မှာပြန်ထွက်မယ်ဆိုတဲ့အချိန်စဉ်ကြည့်လို့ရတယ်။ details ကိုနှိပ်ကြည့်ရင်စီးရမယ့်ယထာတွဲတွေရဲ့အနေအထားကိုကြည့်လို့ရတယ်။ဒီမှာဆိုရင် air con တွဲအစားတောက်ပါတယ်လို့ရေးထားတဲ့ခုံတွေရဲ့အနေအထားကိုလည်းအခုလိုမျိုးကြည့်လို့ရတယ်။ပြီးရင်တော့ price ကိုနှိပ်ကြည့်ရင်လက်မှတ်ဈေးနှုန်းတွေပါပါတယ်။ချင်းမိုင်အထိကိုလူကြီးက638ဘတ်ကလေးက499ဘတ်လို့ပြပေးပါတယ်နောက်ထပ်နံပါတ်ကြီးပြီးတော့လူစီးများတဲ့ train number 9ကိုကြည့်ကြည့်အောင်ဗျဒီယထားကကျွန်တော်စီမှာအများဆုံးလက်မှတ်လာဝယ်ကြတဲ့ယထားပါပဲသူဆိုလို့ရှိရင်အထူးယထားဖြစ်တာကြောင့်မို့လမ်းမှာရက်တဲ့ဘူတာကနည်းနည်းပဲရှိပါတယ်ထုံးစံအတိုင်းပဲ details ကိုနှိပ်ရင်ခုံတွေရဲ့အနေအထားကြည့်လို့ရမယ်ဒီယထားကတော့တစည်းလုံးအိတ်ဆင်ယထားပါ class 1ဆိုရင်နှစ်ယောက်တည်တံ့ခန်းလေးတွေပါclass 2ဆိုရင်အခုလိုမျိုးအိတ်ဆင်နဲ့ပါ class 2အကြောင်းကိုကကျွန်တော်ဗီဒီယိုတင်ထားပြီးသားရှိပါတယ် price ကိုနှိပ်ကြည့်ရင်ဈေးနှုန်းပါပါတယ်အပေါ်ထပ်ဆိုရင်ဘလောက်အောက်ထပ်ဆိုရင်ဘလောက်အောက်ထပ်ကတော့ဈေးပိုကြီးပါတယ်နောက်ထပ်လူမေးများတာကဘန်ကောက်ကနေအယုဒ္ဓယကိုယထာစီးလို့ရလားရပါတယ်ကြည့်ရအောင်ပါ Chronic Upheaval အယုဒ္ဓယဆိုပြီးတော့ရွေးပေးလိုက်ပါရောက်တဲ့ယထားတွေအများကြီးပါပဲ။ဘာလို့လဲဆိုတော့အခုဒီပြထားတဲ့ယထားတွေကအယုဒ္ဓယာမှာဂိတ်ဆုံးတာမဟုတ်ဘဲနဲ့တခြားနေရာတွေကိုလည်းဆက်သွားပါတယ်။ Chronic Upheaval ကနေတော့အထူးယထားအမြန်ယထားတွေပဲထွက်ပါတယ်။ Train number 21ကိုဝင်ကြည့်လိုက်ရင်ဒီယထားက Ubon Ratchathani အထိတွားတာကိုတွေ့ရမယ်။အယုဒ္ဓယာကတော့လေးဘူတာမြောက်ဘူတာဖြစ်ပါတယ်။ဈေးနှုန်းတွေခုံအနေထားတွေကိုတော့ဘယ်လိုကြည့်ရမယ်ဆိုတာပြပြီးပြီမို့ကျွန်တော်ဒီမှာတော့ထပ်မကြည့်တော့ဘူးဗျ။ဘန်ကောက်ကနေရောအယုဒ္ဓယကိုမသွားဘူးလားကြည့်အောင်ဗျဘန်ကောက်ဆိုတာကဟွာလန်ဘုံဘူတာပါဘန်ကောက်ကနေလည်းယထားတွေသွားတာတွေ့ရမယ်ဗျဟွာလန်ဘုံကနေအထူးယထားတွေအမြန်ယထားတွေမသွားတော့ပေမဲ့ရိုးရိုးယထားလေးတွေကတော့သွားနေတော့မှာပဲဒီလိုမျိုးရိုးရိုးယထားလေးတွေကလက်မှတ်ကြိုပြီးတော့ဝယ်လို့မရပါဘူးစီးမဲ့ရကြမှာဘူတာမှာလက်မှတ်ဝယ်တခါတည်းတက်စီးရပါတယ်နောက်ထပ်အမေးများတဲ့ခရီးစဉ်ကကန်ချနာပူရီကိုသွားတဲ့ယထားပါဒီယထားကနည်းနည်းထူးကြတယ်ရှာကြည့်ရအောင်ဘန်ကောက်ကနေကချနပူရီကိုယထားမရှိဘူးခရွန်ထေးအဖီဝတ်ကနေလည်းယထားမရှိပါဘူးဒါဆိုရင်ဘယ်ကတွားစီးရမှာလဲ
တွန်ဘူးလီဆိုတဲ့ပူဓာကနေဆောက်ထွက်ပါတယ်ရိုက်ရှာကြည့်ပါကထနပူလီသွားကျင်တဲ့ခရီးတွေကတွန်ဘူးလီကနေသွားစီးရပါမယ်တနေ့ကိုယထာကနှစ်စီးပဲထွက်ပါတယ်ယထာကနမ်တုတ်ပူဓာအထိသွားပါတယ်မြမဘလော့ကာတွေအများဆုံးသွားပြထားကြတယ်ရေဘော်ဟိုတယ်လိုနေရာတွေကိုသွားကျင်ရင်တော့ကချနာပူရီမှာဆင်းတာထက်နမ်တုတ်မှာဆင်းတာကပိုပြီးတော့အဆင်ပြေပါတယ်ဒီလောက်ဆိုရင်တော့ယထာအချိန်စင်းကြည့်တာဘယ်ကနေစထွက်တယ်ခုံအနေထားနဲ့ဈေးနှုန်းကြည့်တာတွေအတွက်အဆင်ပြေကြမယ်လို့ယူဆပါတယ်ဗျကြိုတင်ပြီးတော့ဝယ်လို့ရတဲ့ယထာလက်မှတ်တွေကိုတော့ဒီတစ်ကတ်ဆိုတဲ့ website မှာဝယ်လို့ရပါတယ်လိုအပ်လို့ဝယ်ပေးပါဆိုရင်လည်းကျွန်တော်ဝယ်ပေးပါတယ်ဗျဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်လည်းအခုလိုဗီဒီယိုမျိုးတွေဖန်ပြီးများဝယ်ပေးသွားအောင်ပါမို့ကျွန်တော် page လေးကို like and follow မလုပ်ရသေးရင်လုပ်ထားပေးကြပါအောင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ